Fuji Sapyai ga virus ne bacteria po ma re go 99.99 ya kain daw phe sha pe nai ma re. Fuji 2 in 1 amwe si bae Sapyai. Fuji မင်္ဂလာပါ ရှင် ဒီကနေ့ နှစ်လကင် အထည် ရရှိ ထားသမျှ ပြည်တွင်း နိုင်ငံတကာ သတင်းတွေ ကို စတင် တင်ဆက် ပေးမှာ ဖြစ်ပါတယ် ရွေးကောက်ပွဲ ရလဒ် နဲ့ ပတ်သက် ပြီးတော့ ရန်ကုန်မှာ ဆန္ဒ ထုတ်ဖော်မှု ပြုလုပ်ခဲ့တဲ့ ဆိုတဲ့ သတင်း ကို ဥဆုံး တင်ဆက် ပေး ကြပါတယ် ရွေးကောက်ပွဲ ရလဒ် ကို မကျင့်နှက်လို့ ဒီကနေ့ မနက် ပိုင်း က ရန်ကုန်မှာ ဆန္ဒ ထုတ်ဖော်နေ ပါတယ် အင်းစင်မြို့နယ် ဂျိုကုန်း အနောက် ရက်ကွက်က ဘော်လုံး ကွင်းထဲ မှာ ဆန္ဒ ထုတ်ဖော် ခဲ့ ကြတာ ပါ အဲ့ ဆန္ဒ ထုတ်ဖော် ပွဲ မှာ မတမာသော နီလန် နဲ့ အာနာ ရယူ ဂျိုးပန်နာ ကို စန့်ကျင် ကြ ရွေးကောက်ပွဲ ဆိုင်ရာ တရားမဲ့ ပြုကျင့်မှုတွေ ကို စန့်ကျင် ကြ မဲလိန် မဲခိုး ဖြစ်ရက်တွေ ကို စန့်ကျင် ကြ ဆိုတဲ့ စာတမ်းတွေ ရေးထားတဲ့ စိုင်းပုတ်တွေ ကင်ဆောင် ပြီးတော့ ဆန္ဒ ထုတ်ဖော် ခဲ့တာ ကို တွေ့ ရ ပါတယ် အခု ရွေးကောက်ပွဲ ရလဒ် နဲ့ ပတ်သက် ပြီးတော့ ပြီးခဲ့တဲ့ ရက်ပိုင်းက နေ ပြီးတော့ မှလဲ ဆန္ဒ ထုတ်ဖော် ခဲ့ ပါ သေး တယ် အဲ့ ဆန္ဒ ထုတ်ဖော် ပွဲ ကိုတော့ ပြည်ခိုင်ပြိုး ပါတီ ဝင်တွေ ပါတီ ကို ဝင်းရံ သူတွေ တက် ရောက် ခဲ့ တာ တွေ လည်း ရှိ ခဲ့ ပါ သေး တယ် ပြီးခဲ့တဲ့ ရွေးကောက်ပွဲ ရလဒ် နဲ့ ပတ်သက် ပြီးတော့ လက်မခံ နိုင် သေး ဘူး လို့ ပြည်ခိုင်ပြိုး ပါတီ ဥက္ကဋ္ဌဟာ ရွေးကောက်ပွဲ အပြီး ရက် အနည်းငယ် အကြာ မှာ မီဒီယာ တွေ ကို ပြော ခဲ့ ပူ ပါ တယ် ဒါ အပြင် ရွေးကောက်ပွဲ ဆိုင်ရာ တရားမဲ့ ပြုကျင့်မှုတွေ ကို လည်း ဖော် ထုတ် သွား မယ် လို့ ဆို ထား ပါ သေး တယ် ဆလပီ ကိုဗစ် ကာကွယ်ဆေး ရပြီ ဆိုတာ နဲ့ ဥစားပေး ထိုးပေးမဲ့ လူအုပ်စု စည်ရင်း တွေ ပြင်ဆင် နေပြီ ဆိုတဲ့ သတင်း ကို တင်ဆက် ပေးမှာ ပါ ကာကွယ်ဆေး ထွက်ချင်း တ နိုင်ငံလုံး လူဦးရေရဲ့ 300 ခန့် တော့ အတွက် အရင်ဆုံး ရမှာ ဖြစ် ပြီးတော့ ရတဲ့ အခါ မှာ ဥစားပေး အစင်စင် လိုက်လံပြီး ထိုးနှံ ပေးဖို့ အခု တည်းက ဥစားပေး လူအုပ်စု တွေ ကို ဖော် ထုတ် ပြင်ဆင် နေ ကြောင်း ကာကွယ်ဆေး ထိုး လုပ်ငန်း ဆိုင်ရာ အကြံပေး အဖွဲ့ဝင် ဆရာဝန် ကြီး တွေ က ပြော ကြား လိုက် ပါတယ် နိုင်ငံတကာ မှာ ကာကွယ်ဆေး ရလက်ကောင် သတင်း တွေ ထွက် နေ ချိန် မြန်မာ နိုင်ငံ အနေနဲ့ ကာကွယ်ဆေး ရရှိဖို့ ပြင်ဆင် နေတဲ့ အနေ အထားကို ကိုဗစ် အမေးအဖြစ် ကဏ္ဍ မှာ ဆရာဝန် ကြီး တွေ က ပြန်လည် ဖြေ ကြား ဆွေးနွေး ထားတာ ပါ ကျန်းမာရေး ဝန်ထမ်း တွေ ကိုဗစ် ကာကွယ် ထိန်းချုပ် ရေး လုပ် နေတဲ့ အဖွဲ့ တွေ အသက် သေ ဆုံး မှု တွေ များ နေတဲ့ အသက် 60 အနှစ် အထက် သက်ကြီးရွယ် ဦးတွေ ယောဂ ရှိ တဲ့ သူ တွေ အဆ ရှိ တဲ့ ဦးစားပေး လူအုပ်စု တွေ ကို ဖော် ထုတ် ပြီးတော့ အစဉ်စဉ် ထိုးနှံ နိုင် ဖို့ စီစဉ် နေတာ ဖြစ် တယ် ဆို ပြီး ကာကွယ်ဆေး ထိုး လုပ်ငန်း ဆိုင်ရာ အကြံပေး အဖွဲ့ ဥက္ကဋ္ဌ ပေါမောက္ခ ဒေါက်တာ စိုးလွင်ငင်း က ပြော ပါတယ် တ နိုင်ငံလုံး ကာကွယ်ဆေး ထိုးနှံ နိုင် ရေး ပြင်ဆင် ဖို့ က တော့ အနည်းဆုံး 6 လ လောက် အချိန် ကြာ ပြင်ဆင် ရမှာ ဖြစ် ပြီး အခု တည်း က စည်ရင်း တွေ စောက်ကောက် နေတာ ဖြစ် ပြီးတော့ ဦးစားပေး လူအုပ်စု တွေ ကို ဖော် ထုတ် ဖို့ အုပ်စု ပေါင်း များစွာ ကိုလွှာကား စည်ရင်း ကောက် သွားမှ ဖြစ် တယ် လို့ တိုးချဲ့ ကာကွယ်ဆေး ထိုး လုပ်ငန်း စီမံချက် က စီမံချက် မန်နေဂျာ ဒေါက်တာ ထထမြင့် က ပြော ပါတယ် ကာကွယ်ဆေး ထိုး လုပ်ငန်း ဆိုင်ရာ အကြံပေး အဖွဲ့ မှ ပညာရှင် 14 ဦး ပါဝင် မှ ဖြစ် ပြီး အဲ့ဒီ အဖွဲ့ ဟာ ပတ်မလိုက် ပဲ အန္တရာယ် ရှိ သော လူအုပ်စု ကို ကာကွယ်ဆေး ရရှိ ဖို့ သေဆုံး နှုန်း short ချ နိုင် ဖို့ ရည်ရွယ် ချက် ပြင်မိ အောင် လို့ လူဦးရေ အုပ်စု တွေ ကို အဆုံး ဖြတ် ပေး သွား မှာ လို့ ဒေါက်တာ ထထမြင့် က ပြော ခဲ့ ပါ သေး တယ် အချိန် တိုအတွင်း မှ ကာကွယ်ဆေး ရောက်လာ ချိန် အရေး အကြီး ဆုံး က အန္တရာယ် ကင်း ဖို့ နဲ့ အစွမ်း ထပ် ဖို့ ပဲ ဖြစ် တယ် လို့ လည်း ဆို ပါတယ် ကိုဗစ် ကာကွယ်ဆေး ကိုတော့ ဖွံ့ဖြိုးဆဲ နိုင်ငံ တွေ ကို ထောက်ပံ့ မဲ့ အဖွဲ့အစည်း မှာ မြန်မာ နိုင်ငံ က ရန်ပုံ ငွေ ထည့်ဝင် ထားတာ ဖြစ် လို့ ကာကွယ်ဆေး ရပြီ ဆိုတာ နဲ့ လူဦးရေ အချိုးစား လိုက် အစဉ်စဉ် ရရှိ မှာ ဖြစ် တယ် လို့ လည်း ဒေါက်တာ စိုးလွင်ငင်း က ရှင်းပြ သွား ပါ တယ် ပထမ အစဉ် က တော့ လူဦးရေ ရဲ့ 300 ခန့် တော့ ဖြစ် လို့ လူဦးရေ 1.6 တန်း ရရှိ မှာ ဖြစ် ပြီး နောက်ထပ် 20 ခန့် တော့ နောက်ပြီး တော့ 50 ခန့် တော့ ဆိုပြီး အစဉ်စဉ် ရရှိ သွား မှာ လို့ သိ ရ ပါ တယ် အခု တော့ ကာကွယ်ဆေး မလာခင် ကာကွယ်မှု တွေ ဖြစ် တဲ့ mask တွေ face shield တွေ တက် တာ တွေ လူစု လူဝေး ရှောင် ရှား တာ တွေ လက် ဆေး တာ တွေ လောက် ကြ ဖို့ ဆရာဝန် ကြီး က တိုက် တွန်း ထား ပါ တယ် HIV ကူးစက်နှုန်းဟာ လွန်ခဲ့တဲ့ 10 နှစ်နဲ့ ရှင်ရင် 36 ရာခိုင်နှုန်း အထိ ရော့ကျခဲ့ပြီ ဆိုတဲ့ သတင်း နဲ့ ဆက်ချင် ပါ သေးတယ် မြန်မာ နိုင်ငံမှာ HIV AIDS ကူးစက်မှုနှုန်းဟာ လွန်ခဲ့တဲ့ 10 နှစ်က နဲ့ ရှင်ရင် 36 ရာခိုင်နှုန်း အထိ ရှော့ချနိုင်ခဲ့ပြီ ဖြစ် ကြောင်း HIV AIDS နဲ့ ပတ်သက်လို့ သေဆုံးမှုဟာလည်း 52 ရာခိုင်နှုန်း အထိ ရှော့ချနိုင်ခဲ့ပြီ လို့ ကျန်းမာရေး နဲ့ အကစားဝန်ကြီး ဌာန ပြည်ထောင်စုဝန်ကြီးက ပြောကြားလိုက်ပါ တယ် HIV ပိုးရှိတဲ့ သူဟာ 2020 ကျွန်လ အထိ ကို 2,400 ခန့် ရှိခဲ့တာ ဖြစ် ပြီး ပိုးရှိသူတွေရဲ့ 55 ရာခိုင်နှုန်း ကို ARTC ပေးပြီး ကုသပေးက ပိုးကောင်ရေး ထိရောက်စွာ ထိန်းချုပ်ပေးနိုင်ခဲ့ကြောင်းလေ ပြည်ထောင်စုဝန်ကြီး ဒေါက်တာ မြင့်ထွေး ကပြော ပါ တယ် HIV ကာကွယ်ဆေး ဆိုင်ရာ ကမ္ဘာလုံး ဆိုင်ရာ ဝန်ကြီး အဆင့် အစည်းအဝေး မှာ ဒေါက်တာ မြင့်ထွေး က အဲ့ဒီလို ပြော ခဲ့တာ ပါ လက်ရှိ ကိုဗစ် ကရောဂါ ကို ကြုံတွေ့ နေ ရ တဲ့ ဆို ပေမဲ့ HIV ကူးစက်နှုန်း အန္တရာယ် ကို လည်း short ချရေး ပေးဖယ် မထား ပဲ ဆောင်ရွက် နေ တယ် လို့ လည်း ပြော ခဲ့ ပါ သေး တယ် နိုင်ငံတကာ သတင်းတွေ ကို ဆက်လက် ရှုစားရ မှာ ပါ
ကိုရိုနာဗိုင်းရပ်စ်ကိုအမြန်ဆုံးဖျက်ဆီးပြစ်နိုင်တဲ့စပရေးဖြန့်စည်းကိုဘရာဇီးသုတေသီတွေကတီထွင်လိုက်ပါပြီး COVID-19 ရောဂါဖြစ်ပွားစေတဲ့ကိုရိုနာဗိုင်းရပ်စ်ကိုအချိန်တိုအတွင်းမှာဖျက်ဆီးပြစ်နိုင်တဲ့စပရေးဖြန့်စည်းတစ်မျိုးကိုဘရာဇီးသုတေသီတွေကတီထွင်ခဲ့ကြောင်းသိရပါတယ်။သတ္တုအိုင်ရွန်အနေနဲ့တပါဝပိုလီမာအချို့ကိုပေါင်းစပ်ပြီးတော့အခုဆေးရည်ကိုတီထွင်ထားတာဖြစ်တယ်လို့စာအုပ်ပေါ်လိုပြင်းတဲ့ကန်ဗီနက်စ်တက္ကသိုလ်ရဲ့အင်ဂျင်နီယာနဲ့ဓာတုထုတ်ကုန်ဓာတ်ခွဲဌာနရဲ့သုတေသီတွေကရှင်းပြခဲ့ပါတယ်။စပရေးပူတဲ့ကိုထည့်ပြီးအသုံးပြုနိုင်တဲ့ဆေးရည်ဟာ COVID-19 ရောဂါဖြစ်ပွားစေတဲ့ SARS-CoV-2 ကိုရိုနာဗိုင်းရပ်စ်ကိုဖျက်ဆီးပစ်ဖို့အဓိကရည်ရွယ်ထားပါတယ်။ပြီးတော့နှာခေါင်းဆီးတွေရဲ့အပေါ်ယံမှာအကွက်အလွှာတစ်ခုအနေနဲ့လည်းဖြန့်ပတ်ထားနိုင်တယ်လို့လည်းဆိုပါတယ်။ဆေးရည်အနိသင်ဟာအချိန်အတော်ကြာတည်မြဲနေနိုင်တယ်ဆိုပြီးလဲသုတေသီတွေကပြောပါတယ်။ Spray Cough ဆိုပြီးနာမည်ပေးထားတဲ့အခုဆေးရည်ဟာတစ်မိနစ်မပြည့်ခင်အတွင်းမျက်နှာပြင်တစ်ခုပေါ်က SARS-CoV-2 ကိုရိုနာဗိုင်းရပ်စ် 69.99 ရှာကိုင်းနှုန်းလောက်ကိုဖျက်ဆီးပစ်နိုင်ကြောင်းစစ်ဆေးတွေ့ရှိခဲ့တာပါ။နောက်ပြီးဆေးရည်ဖြန့်ပတ်ထားတဲ့နေရာမှာလဲ48နာရီလောက်အထိကြာအောင်အနိသင်ဆွဲမြဲနေမယ်လို့ဆိုပါတယ်။အခုဆေးရည်ကိုတီထွင်ရမှာကျင်းနီစာအပအဝင်တဘာဝပဝင်းကျင်ထိမ့်သိမ့်ရင်းနဲ့ကိုက်ညီတဲ့ဓာတ်ပစ္စည်းတွေကိုအခြေခံထုတ်လုပ်ထားတယ်လို့ပညာရှင်တွေကပြောပါတယ်။ဒါကြောင့်လည်းပဝင်းကျင်ညဉ့်ညမ်းမှုမဖြစ်စေသလိုသမတ်ရိုးကျပိုးသတ်ဆေးတွေထက်လဲကိုရိုနာဗိုင်းရပ်စ်ကိုခြေဖြတ်နိုင်စွာပိုပြီးတော့မြင့်မှာပါ။ဒီဆေးရည်ဟာစံနှုန်းသတ်မှတ်မှုသိမ့်မမြင့်တဲ့ PPE ဝတ်စုံတွေရဲ့အပေါ်မှာလဲအကာအကွယ်အလွှာတစ်ခုအနေနဲ့အသုံးပြုနိုင်မယ်လို့ဆိုပါတယ်။တက်ခွဲကန်းစစ်ဆေးချက်တွေအရာကတော့သတ္ထုအဝိအထင်နဲ့အခြားမျက်နှာပြင်တော်တော်များများမှာဆေးရည်ရဲ့အနိသင်ဟာစံနှုန်းအတူတူပြသခဲ့တယ်လို့သိရပါတယ်။ဒီဆေးရည်ကိုကြဲကြဲပြန့်ပြန့်ထုတ်လုပ်နိုင်တဲ့အဆင့်ထိရောက်ဖို့ကတော့အတိုင်းအတာတစ်ခုထိတော့အချိန်ယူရအောင်ပါပါ။ဘရာဇီးနိုင်ငံမှာတော့ COVID-19 ရောဂါကူးစက်ခံထားရတဲ့သူ 6.3 သန်းလောက်ရှိလာပြီးလူပေါင်း 38,000 လောက်သေဆုံးခဲ့ရပြီးပါပြီ။နောက်ဆုံးအနေနဲ့ကတော့လေထီးနဲ့လေဟုန်စီးပြီးဂင်းနစ်စံချိန်တင်ခဲ့တဲ့အသက်105နှစ်အရွယ်အဖိုးအိုတဦးအကြောင်းကိုတင်ဆက်ပေးကြပါမယ်။အသက်105နှစ်အရွယ်တရုတ်အဖိုးအိုတဦးကတော့လေထီးနဲ့လေဟုန်စီးပြပြီးတော့ကမ္ဘာအသက်ကြီးဆုံးပုဂ္ဂိုလ်တဦးအနေနဲ့စံချိန်တင်သွားပါပြီ။ယူတီဆွန်ဟာနီးပြတဦးရဲ့အကူအညီနဲ့နိုဝင်ဘာ18ရက်က12တောင်ထိပ်ကနေပြီးလေထီးနဲ့လေဟုန်စီးပြခဲ့တာပါ။သူဟာလေရင်တစည်းပေါ်ကလေထီးခုန်ချတာမျိုးတော့မဟုတ်ပဲတောင်ထိပ်အမြင့်တစ်ခုကနေလေထီးနဲ့လေဟုန်စီးပြီးဆင်းသက်ပြတာပါ။အဖိုးအယူဟာမကြသေးခင်ကခွဲစိတ်မှုတစ်ခုခံယူခဲ့ပူပေမဲ့အခုတော့စိတ်ပိုင်းရုပ်ပိုင်းအကြံခိုင်ဆုံးပြန်ဖြစ်နေပြီလို့ဆိုပါရယ်အဖိုးအိုဟာသူ့ရဲ့ဆရာဝန်နဲ့တရားညှိနှိုင်းတိုင်ပင်ပြီးတဲ့နောက်မှာဒီစွန့်စားမှုကိုလက်တွေ့အကောင့်ထဲပို့ဖို့ဆုံးဖြတ်ခဲ့တာပါလေကြောင်းတင်တဲ့အချိန်မှာတော့ယူဟာနီးပြဖြစ်သူလိုက်ပါလာပြီးတော့မီတာ980အမြင့်ကနေလေဟုန်စီးခွင့်ရရှိသွားသလိုလှပလွန်းတဲ့တဘာဝပဝင်းကျင်ရှုခင်းတွေကိုဝင်ဟင်ကနေကြည့်ရှုခန်းစားနိုင်ခဲ့တယ်လို့ဆိုပါရယ်အခုတော့သူဟာအသက်အကြီးဆုံးလေထီးလေဟုန်စီးသမားအနေနဲ့လဲခင်းနေကပမှတ်တမ်းအဖွဲ့ကအတိမတ်ပြုတဲ့လက်မှတ်ကိုလက်ခံရရှိသွားပြီးဆိုပြီးလဲသိရပါသေးတယ်။ဒါကတော့နေ့လည်ကင်းမှာရရှိထားသမျှပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါရစေ။ကျမတို့သတင်းတင်ဆက်သူတင်းနေယူပါ။ဒီစက်ပြာကြီးကဗိုင်းရပ်စ်နဲ့ဘက်တီးရီးယားပိုးမောတွေကို 99.99 ရာခိုင်နှုန်းဖိရှားပေးနိုင်ပါတယ်။ Fuji 2-in-1 အမွှေးစီပိုင်းစက်ပြာကြီး Fuji